မင်္ဂလာပါခင်ဗျာ The Brevis Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကျော်စိုးပါပရမဆုံးသတင်းတစ်ပုဒ်ကတော့စကိုင်းတိုင်းဒေသကြီးကလေးမြို့နယ်မှာကျောင်းနိုင်ဖုန်းကြီး၄ပါးဖမ်းဆီးခံရတဲ့အခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်ဖြစ်စဉ်ကအော်တိုဘာလ၁ရက်နေ့ကစကိုင်းတိုင်းဒေသကြီးကလေးမြို့နယ်ကလေးမြို့နယ်မှာရှိတဲ့ရံမျိုးအောင်ကြီးရွာရံမျိုးအောင်ကြီးရွာမှာရှိတဲ့ကျောင်းနိုင်ဆရာတော်တစ်ပါးဖမ်းဆီးခံရတဲ့အဲ့ဒီနေတဲ့တနေ့ရက်အဲ့ဒီနေ့တရက်ထဲမှာပဲလက်ဆေးကတော့အကြောင်းဆရာတော်အဲ့ဒီဆရာတော်လည်းဖမ်းဆီးပါတယ်နောက်တဲ့တနေ့ကတော့ကျွန်တော်တို့ဇိုးလင်းရွာဇိုးလင်းရွာမှာရှိတဲ့ចောင်းနိုင်ဆရာတော်ကိုလည်းဖမ်းဆီးပါတယ်ပြီးတော့ကျွန်တော်ကံအောင်ဆရာတော်ကံအောင်ကြီးရွာမှာတရင်တော့ကံအောင်ဆရာတော်လည်းဖမ်းဆီးသွားပါတယ်အဲ့တော့တရက်ထဲကိုကျွန်တော်တို့ဒါဆရာတော်၄ပါးဖမ်းဆီးသွားတာလည်းဖြစ်ပါတယ်ဒါတော့ကျွန်တော်ဘုန်းကြီး၄ပါးဖမ်းဆီးခံရတဲ့အခြေအနေပါအဲ့ဒီဒေသမှာလှုပ်ရှားနေတဲ့အဖွဲ့တွေကခရီးယံဘာသာဝင်တွေဖြစ်ကြတော့ခရိယံဘာသာကိုးကွယ်တော့ချင်းပီဒီအက်နဲ့ခရိယံဘာသာဝင်ကလေးနယ်သားတွေကဖုန်ကြီးတွေကိုတတ်ဖြတ်ဖမ်းဆီးနေတာလည်းဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာဆရာတော်တန်ဃာတော်တွေတတ်ဖြတ်ခံရမှုအများဆုံးနေရာကိုပြပါဆိုရင်နံပါတ်1 KI အဖွဲ့လှုပ်ရှားတဲ့နေရာတွေမှာဖုန်ကြီးတွေတတ်ဖြတ်ခံမှုကတော်တော်များတယ်နောက်ထပ်တစ်နေရာကတော့ CFချင်းလက်နက်အဖွဲ့တွေနဲ့ချင်းပီဒီအက်တွေတနည်းအားဖြင့်ကျွန်တော်တို့ခရိယဘာသာဝင်တွေလှုပ်ရှားတဲ့နေရာတွေမှာတန်ဃာတွေတက်ဖြတ်ခံတာတွေပုံများတယ်။ကျန်တဲ့ဒီ K မြန်မာဆိုရင် KNU လှုပ်ရှားတဲ့နေရာတွေမှာတော့ចောင်းနိုင်ဖုန်းကြီးတွေတက်ဖြတ်ခံရတာတွေကတော်တော်နည်းပါတယ်။ပြီးတော့ကျွန်တော်တို့ဒါ KMPP KR PDF ပါဝင်ဒါကျွန်တော်တို့ KMPP လက်နက်အဖွဲ့တွေပေါ့။အဲ့တော့ဒီအဲ့ဒီ area ပေါ့ KR ပြည်နယ်ဘက်မှာဆိုရင်လည်းတန်ဃာတွေတက်ဖြတ်ခံရမှုကမရှိမှုရှိတယ်။သို့တော်လည်းပဲအများဆုံးဖြစ်တဲ့နေရာတွေကကိုင်းလှုပ်ရှားတဲ့ဒေသနောက်တဲ့တနည်းကတော့ကျွန်တော်တို့ CF ချင်းလက်နက်ကိုင်အဖွဲ့တွေလှုပ်ရှားတဲ့ဒေသဒီချင်းလက်နက်ကိုင်အဖွဲ့အောက်လောက်မှာရှိသောကလေး PDF တွေလှုပ်ရှားတဲ့ဒေသတွေမှာပို့ဖြစ်တယ်အဲ့တော့ကိုင်းလှုပ်ရှားတဲ့စကိုင်းတိုင်းနဲ့ကချင်ပြည်နယ်အစပ်ကရှမ်းပြည်တိုင်းသားတွေလှုပ်နေထိုင်နေပေါ့ဗျာရှမ်းပြည်တိုင်းသားတွေနေထိုင်နေနေရာမှာရှိတဲ့ရှမ်းပြည်ဆရာတော်တွေပေါ့ဗျာရှမ်းပြည်ဆရာတော်တွေတက်ဖြတ်ခံတာဒီမနေဘူးပဲထို့အတူပါပဲရှမ်းပြည်ဘာသာရေးလူမူရေးအမျိုးသားရေးဆောင်ရွက်တဲ့လူပုဂ္ဂိုလ်တွေလည်းတက်ဖြတ်ခံတာနေမနေဘူးပဲထို့အတူလက်ရှိဒီစကိုင်းတိုင်းနဲ့ဒီမကွေးတိုင်းဧရိယာတွေမှာမကွေးတိုင်းဧရိယာတွေမှာ KI အဖွဲ့တွေကဒေသ PDF တွေနဲ့ပေါင်းပြီးတော့စကိုင်းတိုင်းနဲ့မကွေးတိုင်းမှာဝင်ရောက်လှုပ်ရှားတယ်ဝင်ရောက်လှုပ်ရှားတဲ့အခါမှာဒီ KI ကဖုံးတော်ကြီးအကြောင်းတွေကိုမီးရှို့ဖျက်ဆီးတာတယ်ဆရာတော်တန်ဃာတော်တွေတက်ဖြတ်တာတွေမကြာခဏပြုလုပ်လို့ရှိပါတယ်အဲ့တော့လက်ရှိအခင်းချင်းတစ်ခုလုံးမှာတန်ဃာတော်တွေအများဆုံးတက်ဖြတ်ခံရတဲ့ဧရိယာတွေကိုပြပါဆိုရင်ခရိယဘာသာဝင်တွေတနည်းအားဖြင့်ခရိယစစ်သွေးကြွလက်နက်ကိုင်ဖွဲ့တွေဥဆောင်တဲ့နေရာတွေမှာတက်ဖြတ်ခံရမှာပုံများတယ်။နံပါတ်1ချင်းပြည်နယ်ချင်းပြည်နယ်နဲ့ဒီစကိုင်းတိုင်းအဆက်ပေါ့ဗျာတနည်းအားဖြင့်ကျွန်တော်တို့ဒါချင်းပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအဆက်မှာရှိတဲ့ကလေးမြို့နယ်ဧရိယာတွေမှာတန်ဃာတော်တွေတက်ဖြတ်ခံရမှုတွေကများတယ်။နောက်ထပ်တနည်းအားကတော့ KI အဖွဲ့တွေလှုပ်ရှားတဲ့ KI အဖွဲ့တွေဝင်ရောက်လှုပ်ရှားခွင့်ရတဲ့ဧရိယာတွေမှာပုံဖြစ်တယ်။နံပါတ်1ကစကိုင်းတိုင်းဒေသကြီးနဲ့ကစင်ပြည်နယ်ဂျားဧရိယာတွေမှာတည်ရှိတဲ့ရှမ်းပြည်တိုင်းသားတွေနေထိုင်တဲ့ဧရိယာမှာရှိတဲ့ရှမ်းပြည်ဘုံကြီးတွေများစွာတပ်ဖြတ်ခံရတယ်။နောက်ထပ်အများဆုံးတပ်ဖြတ်ခံရတဲ့နေရာက KI အဖွဲ့ဝင်ရောက်လှုပ်ရှားတဲ့စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှာပုံမူတပ်ဖြတ်ခံရမှုတွေပုံများတယ်ဗျ။ဒါကြောင့်ဒါတပ်ဆိုင်ရာကျွန်တော်တို့ခရိယဘာသာရေးအတိုင်းဝိုင်းတွေအနေနဲ့လည်းကျွန်တော်တို့ဒါထိန်းဖို့တော့လိုတာပေါ့ဗျာ။အဲ့တော့မထိန်တော့ကျွန်တော်တို့ဘာမှမဆိုဖြစ်နိုင်ပါလေအဲ့တော့မထိန်ရင်တော့ကျွန်တော်ဘာမှမဆိုဖြစ်နိုင်ပါလေလက်ရှိဒါစကိုင်းတိုင်းကလေးမြို့နယ်ရံမျိုးအောင်ကြေးွာလက်ဆေးကတော့အကြောင်းအဆရာတော်ဇိုလင်းကြေးွာကကျောင်းတိုင်းဖုံးကြီးကံအောင်ကြေးွာကဆရာတော်တပါစုပေါင်း၄ပါးအဲ့ဒီ၄ပါးကိုဖမ်းတာကလည်းခရိယဘာသာကိုကိုးကွယ်သောခရိယလက်နက်ကိုင်အဖွဲ့တွေကဖမ်းဆီးသွားတာဒါကျွန်တော်သိကိုရေးချင်တော့ဗုဒ္ဓဘာသာဝင်လက်နက်ကိုင်တွေကဖမ်းဆီးသွားတာမဟုတ်ဘူးခရိယဘာသာကိုကိုးကွယ်သောခရိယလက်နက်ကိုင်အဖွဲ့တွေကဖမ်းဆီးသွားတာအဲ့တော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့အဲ့ဒီဒီသားမှာရှိတဲ့တန်ဃာတော်တွေကလည်းဒီခရိယခေါင်းဆောင်ပိုင်းတွေပေါ့ခရိယဘာသာရေးခေါင်းဆောင်ပိုင်းတွေကိုဒါဂျောင်းဝင်ပေးဖို့မြစ်တရက်ခံထားတယ်လို့သိရပါတယ်အဲ့တော့ဒီအခြေအနေကိုတော့ကျွန်တော်အားလုံးကစောင့်ကြည့်နေပါပဲအားလုံးကစောင့်ကြည့်နေပါပဲဗုဒ္ဓဘာသာဖုံးကြီးတွေကိုတတ်နေတာကခရိယဘာသာရေးအတိုင်းဝိုင်းအောက်မှာရှိတော့ခရိယဘာသာဝင်တွေကတတ်ဖြတ်နေတာရှင်းရှင်းလေးပဲအဲ့တော့ခင်ဗျားတို့ဘာမှမကြည့်နဲ့ဗျာတလောက်တည်ငိမ့်တဲ့ရန်ကုန်မန္တလေးနေပြီးတော့အရာဥတိုင်းလိုနေရာမျိုးတော်မှာခရိယဘာသာရေးအတိုင်းဝိုင်းထဲမှာဧရိယာထဲမှာရှိတဲ့သူတို့ရဲ့ဒီဘာသာရေးခေါင်းဆောင်တွေက
ဆန်ဘေဘီစီယုံတာစီဘေဘီစီယုံတာအမျိုးမျိုးအသွင်သဏ္ဍာန်မျိုးစုံနဲ့ဒီမှတ်လုံးတွေဘေဘီစီယုံတာကြီးလောက်တယ်အဲ့တော့ဒီလိုကျွန်တော်တို့စစ်စုံထဲမှာဆိုရင်တော့ဒီလူတွေကဗုဒ္ဓဘာသာပေါ်မှာဘလောက်ထိမုန်တီးနေမျိုးဆိုတာခင်ဗျာရှင်းရှင်းလေးလက်ရှိဒီရန်ကုန်မြို့မှာခင်ဗျာဘာသာပေါင်းစုံရှိတယ်ဗုဒ္ဓဘာသာတွေအားလုံးကိုကျွန်တော်တို့အသိအမြတ်အားလုံးချစ်တယ်ဒို့တော်လဲပဲဒီအခြားသောဘာသာကြီးအတိုင်းဝိုင်းနေမှာကတို့ကအခွင့်အချိန်ကတခုကိုစောင့်နေတာအချိန်ကတို့ဘက်ကအချိန်ကအခွင့်ကပေးပြီဆိုရင်တော့အဖုံးကြောင်းတွေမိချိုးပြစီတာတွေဖုံးတော်ကြီးတွေတတ်တာတွေဒီလိုမျိုးတွေကျွန်တော်လုပ်နေပါတယ်ဒါကြောင့်ကျွန်တော်တို့ခရိယန်ဘာသာကြီးအတိုင်းဝိုင်းနေနေလဲရက်မကြည့်နေကြပါနဲ့ဂျောင်းဝင်တင့်တာကိုဂျောင်းဝင်ပေးဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ကလေးမြို့နယ်မှာရှိတဲ့ဂျောင်းနိုင်ဖုံးကြီးလေးပါလုံမြောက်ရဲ့အတွက်ကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းပြည်ချစ်တဲ့သူတွေလည်းစောင့်ကြည့်ဖို့လိုတယ်။အဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဘာမှမဆိုဖြစ်သွားနိုင်ပါလေ။ထို့တူပါပဲပြီးခဲ့တဲ့ရက်ပိုင်းကလည်းတမူးကနေပြီးတော့ကျွန်တော်တို့ကလေးကိုလာတဲ့ဆရာဆရာမ9ယောက်နဲ့အဲ့မှာပါဝင်တဲ့ဆရာဆရာမ1ယောက်ရဲ့အမျိုးသားစုစုပေါင်း6ယောက်ကိုခရီးရန်ဘာသာဝင်ချင်းလက်နက်ကိုင်အဖွဲ့တွေကဖမ်းဆီးထားစေဖြစ်ပါတယ်။ဒီကနေ့ထိမလွတ်မြောက်သေးပါဘူး။ဒါကြောင့်ခရီးရန်ဘာသာကိုဝယ်တော့စစ်သွေးကြွလက်နက်ကင်အဖွဲ့တွေအနေနဲ့ခင်ဗျားတို့စစ်ရေးကိုလုံပါလားစစ်ရေးအတွက်ကိုခင်ဗျားတို့လုံနေတာလားဘာသာရေးအတွက်လုံနေတာလားခင်ဗျားတို့ခင်ဗျားတို့စဉ်းစားဖို့လိုပြီခင်ဗျားတို့ဘာသာရေးကိုလည်းခင်ဗျားတို့ပြစ်မှတ်ထားတယ်စစ်ရေးကိုလည်းပြစ်မှတ်ထားခင်ဗျားတို့စစ်ရေးကတော့ခင်ဗျားတို့နိုင်ငံရေးအီကိုစခင်ဗျားတို့စစ်ရေးကောင်တွေပါသိပြဿနာမရှိဘူးသို့တော်လည်းပဲခင်ဗျားတို့လုံနေတာကဘာသာရေးတွေပါပါလာပြီဒီလက်ရှိအဖမ်းဆီးခံရတဲ့ဘုံကြီးတွေကတနက်ကင်နဲ့ဘုံကြီးတွေလည်းမဟုတ်ဘူးစစ်ယူနီဖောင်းဝတ်ထားတဲ့ဘုံကြီးတွေမဟုတ်ဘူးပြည်သူစစ်ကိုဦးဆောင်တော့ဖုံကြီးတွေမဟုတ်ဘူးဗျအဲ့ဒီဒေသမှာနေအဲ့ဒီဒေသမှာကြီးပြင်းတဲ့ဖုံကြီးတွေအဲ့ဒီရွာသားတွေပဲဗျအဲ့ဒီရွာသားတွေပဲဒီရွာကနေပေါက်ဖွားကြီးပြင်းလာတဲ့ဖုံကြီးတွေဗျအဲ့တော့ခရိယန်ဘာသာရေးအတိုင်းဝိုင်းတနည်းအားဖြင့်ဒီခရိယန်ဘာသာဝင်စစ်သွေးကြွားတွေအနေနဲ့ဒီဖုံကြီးတွေကိုခင်ဗျားတို့အများဆုံးပြန်လွတ်ဖို့လိုတယ်မဟုတ်ဘူးဆိုရင်တော့ခင်ဗျားတို့တန်ရာတန်ကြီးကိုခင်ဗျားတို့ပြန်ပေးဆက်ရမှာဖြစ်တယ်ဒုတိယသတင်းကိုဆက်ပြီးတင်ပြပေးချင်ပါလေ။ဒါကတော့တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့မှာတနင်္သာရီမြို့နယ်မှာအငင်းသားကျောင်းဆရာမကြီးတယောက်ကို PDF တွေကနေတက်ဖြတ်သွားတဲ့အချိန်နှိပါ။ဖြစ်စဉ်ဖြစ်တဲ့နေရာကတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်တကူကျေးွာအဲ့ဒီကျေးွာမှာနေထိုင်တဲ့အငင်းသားကျောင်းဆရာမကြီးကို PDF တွေကဒါပစိန်နဲ့ပဇက်တဲ့ဝှစ်ဆို့တယ်ကွာ။ဖမ်းပြီးတော့ပဇက်တဲ့ဝှစ်ဆို့တယ်ဝှစ်ဆို့ပြီးတော့ပစိန်နဲ့ခေါင်းနေခုတ်တက်တဲ့လေဗင်းနဲ့ခုတ်တက်တဲ့အချိန်နှိ။အဲ့ဒီတကူကျေးွာရဲ့ဒီနေရာကတနင်္သာရီရဲ့မြေပေးနားမှာတည်ရှိတယ်။တနင်္သာရီမြို့နယ်ဆိုတော့ကျွန်တော်တို့လှမ်းတယ်။တနင်္သာရီမြို့ကနေပြီးတော့ဒီတကူကျေးရွာကိုသွားမယ်ဆိုတော့ကျွန်တော်ကားလမ်းနဲ့အပြိုင်သွားလို့ရတယ်။နောက်ထပ်တနေရာကတော့ကျွန်တော်တို့တနင်္သာရီမြေတိုင်းသွားလို့ရတယ်။တကူကျေးရွာရဲ့အနီးမှာတောင်ကျောကျော်လိုက်တာနဲ့ကျွန်တော်တို့ဒါထိုင်းမြန်မာနယ်စပ်ကိုရောက်မှာဖြစ်ပါတယ်။အဲ့ဒီ area ကလက်ရှိ PDF တွေထိန်းချုပ်ထားတဲ့ area လည်းဖြစ်ပါတယ်။ဖြစ်စဉ်ကိုဆက်တင်ပြပေးပါမယ်။အော်တိုဘားလာရှိရနေညာရှင်းနိုင်ဝင်ကြီးအချိန်ကတကူကျောမှာနေထိုင်တဲ့အသက်60အရွယ်ရှိဒါအငိမ့်စားចောင်းဆရာမကြီးဒေါ်စီစီနွယ်ဒေါ်စီစီနွယ်ကသူ့ရဲ့နေအနီးသူ့ရဲ့စိုက်ကွင်းထဲမှာပါဇက်ကိုအဝတ်ဆော့ပြီးတော့ကျွန်တော်လက်ပြန်ကြိုးတုတ်ပြီးတော့ဒါတတ်ဖြတ်ခံခဲ့ရတာဖြစ်ပါတယ်ပစိန်နဲ့ပဲကျွန်တော်တို့ဒါခုတ်တက်သွားတာဖြစ်ပါတယ်ဆရာမကြီးကအဲ့ဒီကျောမှာသူ့ရဲ့သားနဲ့အတူဒါနေထိုင်ပြီးတော့စိုက်ပျိုးရေးလုပ်ငန်းကိုလောက်ကင်ပြီးစားတောက်နေတာဖြစ်ပါတယ်ဘာနိုင်ငံရေးဘာအရေးရောက်မှလည်းမပေါ့ဘာမပေါ့ဆရာမကြီးကအငိမ့်စားယူပြီးတော့ပြီခင်ဗျားတို့ပြောနေတဲ့ခင်ဗျားတို့ပြောနေကြတော့တကောင်ဆင်းကောက်တဲ့နေရာမှာလေဆရာမကြီးမပေါ့ဆရာမကြီးနေတဲ့နေရာကလည်းလက်ရှိဒီ PDF တနည်းအားဖြင့် NUG ထိန်းချုပ်ထားတဲ့ကျေးရွာမှာနေထိုင်တာအဲ့ဒီမှာနေထိုင်တာတနင်္သာရီမှာရှိတဲ့တနင်္သာရီမြို့မှာရှိတဲ့လုံချိုးတပ်ဖွဲ့ဝင်တွေကအဲ့တကူကျေးရွာတီသွားပြီးတော့နေမြေမထိန်းနိုင်ဘူးတကယ်လည်းမထိန်းနိုင်ဘူးအဲ့ဒီ area ကဒီစစ်သွေးကျွာတွေထိန်းချုပ်ထားတဲ့နေရာအဲ့မှာရှိတဲ့ဆရာမကြီးရဲစက်သက်သွားတယ်ပေါ့ဗျာတော်တော်ဆိုးတာပေါ့အဲ့တော့ဆရာမကြီးရဲ့တရားမျှတမှုနဲ့ပတ်သက်ပြီးတော့ဒါဘာလို့ဆက်ဖြစ်မလဲပေါ့ဗျာ။ဘာလို့ဆက်ဖြစ်မလဲကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်တယ်။အဲ့တော့ဆရာမကြီးကတော့ခင်ဗျားတို့ပြောနေကြတကောင်စင်းကောက်တယ်မှလည်းမပါဘူး။သူ့ဟာသူစိုက်ပျိုးရေးလှုပ်ရှားတာ။ခင်ဗျားတို့ဒီပီရက်ကိုလာစဉ်ဆက်ကြီးလဲပြရသေးတယ်။သူရဲ့စိုက်ပျိုးရေးဧကလိုက်ဆက်ကြီးလဲပြရသေးတယ်။အဲ့တော့ဆရာမကြီးကတတ်တာမှ yes ဆက်ဗျာ။ကဲခင်ဗျားတို့အဖေမေလေးလဲစာတင်ရတယ်။ခင်ဗျားတို့လည်းစာတင်ပေးခဲ့ရတယ်။တတဲ့သူတွေလည်းစာတင်ပေးခဲ့ရတယ်။အဲ့ဒီဆရာမကြီးကိုခင်ဗျားတို့ပါဇက်တဲ့ဝှစ်ဆုပ်ပြီးတော့ပစိန်နဲ့ခုတ်တပ်လိုက်တယ်။ခင်ဗျားတို့တော့ရုံမှရက်ဆက်ကောက်ကြတဲ့လူမရှိဘူး။ခင်ဗျားတို့လိုက်ကြည့်လိုက်ပါ။ခင်ဗျားတို့တော်လိုင်းအိမ်မဲ့ခေါ်ဒါတော့ခင်ဗျားတို့ခေါ်တော့တော်လိုင်းပေါ့ဗျာ။ကျွန်တော်တို့ကခင်ဗျားတို့စစ်သွေးကြွတယ်။ခင်ဗျားတို့သိရမှာကမြမသမိုင်းကဘာသမိုင်းမှာကြီးလိုက်။မူးမမှန်တဲ့
တော်လိုင်းဘယ်တော့မှအောင်မျိုးထုံးစံမရှိဘူးတတိမှန်မှန်နဲ့တော်လိုင်းဘယ်တော့မှအောင်မျိုးထုံးစံမရှိဘူးအချိန်တစ်ခုရောက်ရင်တော့ခင်ဗျားတို့ခင်ဗျားတို့နင်းများဘောအောင်ပြန်ရအောင်ပါခင်ဗျားတို့လုံးတက်များတယ်ခင်ဗျားတို့ပြန်ပေးဆက်ရပါအခုဘလိုပဲဖြစ်ဖြစ်ဆရာမကြီးတေမှုနဲ့ပတ်သက်ပြီးတော့တက်ဆိုင်ရကဒါတို့အမှုမှတ်တမ်းနေထားတယ်တချိန်ကြာရင်တော့ခင်ဗျားတို့ပြန်ပြီးတော့ခင်ဗျားတို့ပေးဆက်မှာဖြစ်ပါတယ်တေချာတာကတော့ဘယ်အမှုမှဆွေရုံထုံးစံမရှိဘူးဘယ်အမှုမှဆွေရုံထုံးစံမရှိဘူးအဲ့တော့ခင်ဗျားတို့လုံးတက်များခင်ဗျားတို့ဗျာခင်ဗျားတို့ဟလာဒီကြောင်းအုပ်ဆရာမကြီးအငိမ့်ဆောင်တက်တဲ့အချိန်မှာခင်ဗျားတို့ပျော်ပျော်ရွှင်ရွှင်နဲ့တက်တက်ကြွကြွနဲ့ခင်ဗျားတို့ခုတ်တက်ခဲ့တယ်လို့ပဲခင်ဗျားတို့ပြန်ပြီးပေးဆက်တဲ့အချိန်ကြာရင်လေအဲ့ဒီမျက်နှာနဲ့ပဲခင်ဗျားတို့ပြန်ပေးဆက်ကြပါမျက်ရည်မကြားနဲ့ခင်ဗျားတို့လှုပ်တာကရုပ်မှရက်ဆက်ကောက်ကြည့်ရိုင်းဆိုင်တကယ်ကိုခင်ဗျားတို့အယုတ်ပတ်ဆုံးစစ်သွေးကြွလှုပ်ရတယ်ခင်ဗျားတို့ပြန်ပြီးကိုပေးဆက်မယ်နောက်ထပ်သတင်းကိုဆက်ပြီးတင်ပြပေးကြပါမယ်ဒါကတော့လာရှိုးမျိုးရဲ့အခြေအနေပါအဲ့တော့လက်ရှိလာရှိုးမျိုးထဲမှာရှိကြတော့နေထိုင်ကြတော့ပြည်သူတွေကို MMD ကတိုင်စင်းတိုင်စင်းလိုက်ကောက်ပလိုက်တယ်သူတို့ထင်နေမိနေသူတို့ကိုဖမ်းပန်းပြီးတော့လာရှိုးမျိုးဘုံကြီးခံရတာလာရှိုးမျိုးဘုံကြီးခံရတာမင်းတို့သတင်းပေးလို့လားစတဲ့ပုံသဏ္ဍာန်မျိုးစုံနဲ့အကြက်ကင်ပြီးတော့လူရည်20ဖမ်းဆီးထားတယ်အဲ့ဒီလူရည်20ကိုဒီအပိုင်းမှာသူတို့တေတံပေးမှာတနတ်နဲ့ပြစ်ပြီးတေတံပေးမယ်လို့သိရတယ်အဲ့တော့ဗျာဒီပြည်သူတွေကခင်ဗျားကလည်းဒီမှာနေထိုင်တဲ့သူတွေကခင်ဗျားမသိရင်ဗျာဝင်ကြီးရောက်သားသမီးလက်တရားမပါဘူးပတ်စံရှိရလို့ဒီမှာတရားမမနေဘူးဒီနေရာနဲ့အခြားနေရာရွှေ့နေစရာမရှိလို့ဒီဘုံနဲ့နေကြားထဲမှာသူတို့ခိုးအောင်မိနေတာခင်ဗျရှင်းရှင်းလေးပဲပတ်စံရှိရလို့ခင်ဗျဒီလက်ရှိလာရှိုးမျိုးမှာရှိတဲ့ MMD ရဲ့လောက်ပါဘယ်သူမှမနေဘူးရှိလည်းမရှိဘူးနိုင်ငံဝင်နေတယ်ဘယ်သူမှမနေဘူးအကုန်ပြေးတာပဲလေပညာတတ်တဲ့အတိုင်းမနေဘူးဒီကနေအကုန်ပြေးတာပဲလက်ရှိတောင်ကြီးတို့ရှမ်းတောင်မှာမှာရှိတယ်ဒီလာရှုကပြည့်ရလူတွေနောက်တဲ့တစ်ဖွဲ့ကကျွန်တော်ပြည်ဦးလေးမှာရှိတယ်မန္တလေးမှာရှိတယ်ရန်ကုန်မှာရှိတယ်အဲ့တော့ဒီမှာကြံခဲ့တဲ့လာရှုမြို့မှာကြံခဲ့တဲ့ပြည်သူတွေကဒီကနေပြင်းအခြားသောနေရာမှာသူတို့မှာစုမိဆောင်မိမရှိဘူးဘာမှမရှိတော့ကြောမွေးတွေဖြစ်တဲ့အတွက်အခြားနေရာကိုသူတို့မပြောင်းရဘူးမပြောင်းရတဲ့အတွက်လာရှုမြို့မှာသူတို့ဘုံနံနေကြတဲ့မှာတနတ်တန်ကြမှာသူတို့နေရတာအဲ့ဒီလူတွေကသတင်းပေးရပါ့မလားဗျာအဲ့ဒီလူတွေကဘယ်သူ့ကိုသတင်းပေးရမှာလဲဗျာကဲသူတို့ဘသူ့ကိုတရင်ပေးမှာလဲ။လာရှိုးမျိုးမှာရှိတဲ့တက်တရားလဲကျွန်တော်တို့ကြားခဲ့တာ၄ရှိတယ်။အဲ့တော့သူတို့ကဘသူ့ကိုတရင်ပေးမှာလဲ။ကဲခင်ဗျားတို့စဉ်းစားကြည့်။ဘယ်ကိုတရင်ပေးရမှာလဲ။ခင်ဗျားတို့ဟလာခင်ဗျားတို့ရဲ့ညာရင်ကိုခင်ဗျားတို့စဉ်းစားကြည့်။ဒီလာရှိုးမျိုးတွေမှာခင်ဗျားတို့ဒီလူတွေကတက်ကိုတရင်ပေးလို့စစ်ကောင်စီတရင်ပေးလို့ဖမ်းနေဆိုရင်အဲ့ဒီမှာနေတဲ့လူကစီးပွားရေးလုပ်ငန်းရှင်တွေလည်းမဟုတ်ဘူး။ပညာတတ်အတိုင်းဝိုင်းလည်းမဟုတ်ဘူး။နိုင်ငံဝန်ထမ်းအတိုင်းဝိုင်းလည်းမဟုတ်ဘူး။သူတို့တော့ပြေးစရာမြေမရှိလို့ဒီမှာသူတို့ကောက်ကပ်ပြီးနေနေရတာအဲ့တော့ခင်ဗျားတို့ဒလန်လို့ဆိုဆိုပြီးတတ်ဖို့လုပ်တယ်ကဲ MMD ရဲ့လုပ်ရအဲ့တော့နိုင်ငံတကာဖွဲ့တွေကြည့်ကြပါဦးခင်ဗျားတို့ပြောတော့လူခွေနဲ့အညီလူခွေနဲ့အညီဆိုတော့မြန်မာနိုင်ငံမှာရှိတဲ့ NGO INGO တွေပြီးရင်ကျွန်တော်နိုင်ငံတကာတန်ယုံတွေခင်ဗျားတို့စောင့်ကြည့်ကြအောင်ကျွန်တော်တက်ကအမြန်နိုင်ငံတော်လက်ရှိနားဆောက်ကအမြန်ဟလာဒီနိုင်ငံဝင်တော်တတ်ဖြတ်တဲ့သူတွေကိုတေတံပေးမယ်ပေးလားမပေးလားခဏထားအောင်တရင်ထားတာလေသူတို့လောက်မှရှိအန်ယူဂျီအုပ်စုတရင်မီဒီယာလေရေးလိုက်ပြီတေတံပေးတော့မယ်ပါ냐ဆိုရင်မဲ1နဲ့ကြောင်မလုံးသိကြောင်လူခွေနဲ့ညီစသဖြင့်သူထုတ်ပြလိုက်ကြတာခင်ဗျာသူတို့ရဲ့ဒီပေ့တွေမှာအခုခင်ဗျာ MMD ကပြည်သူရောက်20ဖမ်းတာလေခင်ဗျားတို့တာယုံတွေအကုန်ထုတ်ပြလိဘာလို့မထုတ်ပြတာဘာလို့နှုတ်ဆက်ညာကဲမီဒီယာတွေထုတ်ပြလိခင်ဗျားတို့ကလူခွေနဲ့အညီစံတော့လူခွေရဲ့စံတော့နေတဲ့အညီတရင်ရေးသားဖော်ပြနေကြတော့ဒီမုံစီနဲ့အညီတရင်ရေးသားဖော်ပြနေကြတော့မီဒီယာတွေရေးကြလေအမအဲ့ဒီလူ20ကိုခင်ဗျာဒီရပိုင်းမှာတတ်တော့မယ်ခင်ဗျာဒါရီကလည်းခင်ဗျာတို့ပြန်ပေးဆက်ရမှာနော်ခင်ဗျာတို့ပြန်ပေးဆက်ရမှာအဲ့တော့ခင်ဗျာတို့တေချာလေးပြန်စဉ်းစားကြည့်လိုက်ဒီမှာနေတဲ့လူကကြောမွေးတွေဗျာခင်ဗျာအခြားနေရာကိုမသွားနိုင်လို့ဒီနေရာမှာနေတာသူတို့ဘယ်ကိုတရင်ပေးရမှာလဲကဲခင်ဗျာလုပ်ပါဦးဘယ်ကိုတရင်ပေးရမှာလဲဒါအောင်ကြည့်ချင်းရပြီ MMD က MMD ကလာရှိုးမှာသူတို့အလုံးလိုက်အပြုံလိုက်ပေးနေပြီဆိုတာပြတာပါလာရှိုးမျိုးအေဒီယာမှာ MMD တွေဖွဲ့တွေခေါ်အောင်လေခေါ်အောင်ကမှတက်ကလင်းနဲ့ဘုံတော့လျှောက်ကျင်းတာကျဲတဲ့အတွက် MMD ဖွဲ့တွေဒီမှာတော်တော်ကြီးကိုအတုံးယူနဲ့သေးတယ်အတို့သေးလဲသေးရောဆက်သွဲကြီးတွေသူဖြတ်လိုက်တာအမှရှိတဲ့ကျွန်တော်တို့ဆက်သွဲတာဝတိုင်းကိုဖြတ်စည်းပြတယ်ဆက်တွေသူတို့ဖြတ်စည်းပြမလဲပတ်နိုင်အောင်လုပ်လိုက်တယ်ပြီးရင်သူတို့က Starlink Internet Line တွေသူတို့မတော့အောင်ဆိုပြီးတော့သူတို့အမိန်ပေးလိုက်တယ်က
မစင်းကြီးလေးလေးခင်ဗျာဒီရလူရခင်ဗျာပြေးရအမြင်မရှိလို့ဒီမှာနေတော့သူတို့ကသတင်းပေးဆိုပြီးတော့တတ်မယ်ဆိုတော့ခင်ဗျားတို့လည်းပြန်ပေးဆက်ရမှာပဲအဲ့တော့ဒါနဲ့ပတ်သက်ပြီးတော့လူခွင်နဲ့အညီနေကြတော့မြန်မာနိုင်ငံမှာရှိသောတန်ယုံများစစ်သွေးကြွတဲ့အထောက်ပံ့နဲ့ရက်တီနေသောမီဒီယာများအော်ဒီပေါ်မှာသူတို့ဘယ်လိုမျိုးတွေဆက်ပြီးရေးမလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့သွေးကိုသွေးနဲ့ပဲပြန်ဆက်မှာဖြစ်တယ်သွေးကိုသွေးနဲ့ပဲအဲ့တော့ MMDA မင်းတို့တုတ်တဲ့အချိန်မှာတော့မင်းတို့ပြုံးပြော်နေတယ်လို့ပဲခင်ဗျားတို့ပြန်ပေးဆက်ရတဲ့အချိန်ကြရင်တော့ခင်ဗျားတို့ပြန်ပေးဆက်ရမှာပဲအားလုံးကတော့ခင်ဗျားတလှဲ့စီပဲတလှဲ့စီပဲအချိန်တစ်ခုပဲနောက်ထပ်ဒီနေ့ဝတ်ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီကနေ့မနက်ပိုင်းကကင်မီနာဖန်အမျိုးနယ်ဖန်အမျိုးနယ်မှာလုံချုံရေးလုံချုံရေးဆောင်ရွက်ပေးနေတဲ့တနည်းအားဖြင့်တကောင်စင်းကောက်ယူဖို့လုံချုံရေးဆောင်ရွက်ပေးနေတဲ့ရှင်တစည်းပေါ့ဗျာလုံချုံတက်ဖို့ဝင်တဲ့ရှင်တစည်းကိုစစ်သွေးကြွားတွေက RPG နဲ့ပစ်ပလိုက်တယ်အနီးကပစ်ပလိုက်တယ်အဲ့ဒီပြစ်ခတ်မှုကြောင့်ကျွန်တော်ရင်ပေါ်မှာရှိတဲ့လုံချုံတက်ဖို့ဝင်3ယောက်နေရာမှာပဲကျွန်တော်ပွဲချင်းပြီးကြာဆုံးသွားတယ်လို့သိရတယ်။ဖြစ်စဉ်တည်ညာတဲ့အချိန်ကအော်တိုဘားလ10ရက်နေ့ဒီကနေ့မနက်9:00နာရီအချိန်ကကင်းပြည်နယ်ဖန်အမျိုးနယ်ဝင်းစိန်ကျေးရွာဇီယာတိရီရက်ကွက်ဝင်းစိန်ဖုန်ကြီးကျောင်းဖုန်ကြီးကျောင်းရဲ့မုတ်ဦးအနီးအဲ့ဒီမှာကျွန်တော်တို့ဒီတကောင်စင်းကောက်တဲ့ဖွဲ့တဲ့ကောက်တော့ဗျာ။ကောက်တဲ့ခါမှာလုံချုံတက်ဖို့ဝင်တွေကလုံချုံယူပေးရတယ်ဗျာ။အဲယူပေးရတဲ့ခါမှာအလုံးစုံတက်ဖို့ဝင်တွေကအချို့ကကားပေါ်မှာရှိရပါဘောရှိတဲ့ကမှာဒီ KNU PDF ဖွဲ့တွေကစစ်သွေးကြွတွေကဘေးကနေချောင်းပြီးတော့အဲ့ဒီကားကို RPG နဲ့ထုတ်ပလိုက်တယ် RPG နဲ့ထုတ်သွားရတဲ့အတွက်ဒါကျွန်တော်တို့တပ်မတော်တုံနေရာမှာပဲပွဲချင်းပြီးကြာဆုံးခဲ့တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဖန်အမျိုးနဲ့မှာဖြစ်ပျက်ခဲ့တဲ့အခြေအနေပဲနောက်ထို့တူပါပဲကျွန်တော်တို့ဒါမကူတိုင်းဒေသကြီးမှာလည်းအုပ်ချုပ်မှုတပ်ဖြတ်ခံတာတော်တော်လေးကိုမြင့်တက်လာတယ်ပြီးတော့ကျွန်တော်ဗကူတိုင်းဒေသကြီးမှာလည်းအုပ်ချုပ်မှုတပ်ဖြတ်ခံမှုတော်တော်မြင့်တက်လာတယ်အော်ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါအချိန်ပြီးဖြည့်ရှင်းဖို့လို့လုပ်တယ်အဲ့တော့ကျွန်တော်မန်လေးတိုင်းမှာအုပ်ချုပ်မှုတွေတပ်ဖြတ်ခံနေရတာကအစ်စ်တော့မဟုတ်ဘူးအရင်တော့လည်းတပ်ဖြတ်ခံနေရတာထို့တူပါဘကူတိုင်းတိုင်းမှာအုပ်ချုပ်မှုတွေတပ်ဖြတ်ခံရတာအစ်စ်တော့မဟုတ်ဘူးအရင်ကလည်းတပ်ဖြတ်ခံနေရတာပဲအခြားတိုင်းတိုင်းတိုင်းမှာလည်းဒီတိုင်းပဲအခုကကျွန်တော်တို့ကလက်ရှိဖြစ်နေတာအဟောင်းတွေကိုဖြည့်အဟောင်းတွေကိုဖြည့်ရှင်းလို့မပြီးတာအုပ်ချုပ်မှုတွေတပ်ဖြတ်ခံနေရတယ်အုပ်ချုပ်မှုဘာကြောင့်တပ်ဖြတ်ခံနေရလဲလက်နက်မဲ့လို့ဘယ်လိုစုစည်းမလဲစသဖြင့်ပဲဒါတာဝန်ရှိတဲ့သူတွေကဒါတက်ဆက်တိုင်းဒေသကြီးတာဝန်ရှိတဲ့သူစဉ်းစားပေးဖို့လိုတယ်။အုပ်ချုပ်မှုတက်ဖြတ်ခံနေတယ်။သူတို့ဘာကြောင့်တက်ဖြတ်ခံနေရလဲ။သူတို့လာတက်တဲ့အဖွဲ့အင်အားဘယ်လောက်ရှိလဲ။သူတို့တက်ဖြတ်မခံအောင်ဘယ်လိုမျိုးတွေလုပ်ကြမလဲ။အုပ်ချုပ်ရန်တွေကမပြတ်အောင်ဘယ်လိုမျိုးတွေအစီအမံတွေလုပ်ရမလဲ။ဒါတော့ကျွန်တော်တို့အကောင့်ထဲပို့ဖို့လိုတယ်။အဲ့လိုမှမဟုတ်ရင်တော့ကျွန်တော်တို့ဒါဆက်ပြီးတော့တက်ဖြတ်ခံနေရမှာတက်ဖြတ်ခံနေရအောင်မှာဖြစ်တယ်။ဟောဘာကြောင့်လဲဒီပြဿနာတွေကျွန်တော်တို့ကပြပြတသားမှမရှင်းနိုင်တာ။အုပ်ချုပ်မှုတက်ဖြတ်ခံရတာခင်ဗျာကြားနေရတာပဲ။ဒါတော့ခိုးဘက်မှာကြားလိုက်ဒီဘက်မှာမျိုးစုံကြားနေရတာပဲ။တော့ဒါအောင်ကျွန်တော်တို့ကဘယ်လိုမျိုးဒီပြဿနာဘယ်လိုဖြေရှင်းမလဲဘယ်လိုအဖြေရှာမလဲပေါ့အဲ့တော့ဒီအဖြေကကျွန်တော်တို့ကနှစ်နှစ်ကျော်ကာလအောင်ရောက်သွားပြီအဲ့တော့အဖြေရှိဖို့လို့တို့လိုပဲဒီအဖြေကိုကျွန်တော်ရှင်းပြစားဖြစ်ဖို့လဲလိုတယ်အဲ့လိုမှမဟုတ်တော့ကျွန်တော်တို့ဒါအုတ်ချုပ်ရေးမှုတွေဒါအမြဲတမ်းကျွန်တော်တို့ချိန်ချောက်ခံရမှုနဲ့ပဲဟိုနေရာတတ်ခံလိုက်ဒီနေရာတတ်ခံလိုက်နေပဲကျွန်တော်တို့တန်တရားလဲနေမှာဖြစ်ပါတယ်အဲ့လိုအဲ့ဒီပြဿနာကိုမရှင်းမှုဆိုရင်နောက်ဆုံးမှာကျွန်တော်တို့တန်တရားပြီးနိုင်ငံတော်အုတ်ချုပ်ရေးရန်တရားကတော်တော်လေးကိုကျွန်တော်မျိုးပြလောက်မှရှိပြီးကြိလက်မှာကျွန်တော်တို့ဒါအလုတ်လက်ပတ်လို့မရတဲ့အနေအထားတွေဖြစ်သွားနိုင်ပါတယ်။ဒါကြောင့်အုတ်ချုပ်မှုတက်ဖြတ်ခံတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒါတက်ဆိုင်ရာပုံပုံများအနေနဲ့ဒီပေါ်မှာကျွန်တော်တို့အဖြေရှာဖို့အဖြေထုတ်ဖို့လုပ်နေပါပြီ။အဲ့တော့ဒီသတင်းကိုပြန်ချောင်းမယ်ဆိုတော့ဒီကနေ့မနက်ပိုင်းကဖန်မျိုးနဲ့ဝင်းစိန်ကြီးွာဇီယာတိရီရက်ကွက်ဝင်းစိန်ဖုံးကြီးကျောင်းရဲ့မိုးဝအနီးမှာတကောင်စင်းကောက်နေတဲ့အဖွဲကိုလုံခြုံရေးပေးတဲ့ဒါတမောသားရဲ့ရင်တစည်းပြက်ကတ်ခံခဲ့ရတယ်ပြက်ကတ်ခံတော့ရင်ပေါ်မှာရှိတဲ့လုံချုံတက်ဖို့ပဲ3ယောက်နေရာမှာပဲပွဲချင်းပြီးကြာဆုံးသွားတယ်လို့သိရတယ်နောက်ဆုံးသတင်းကိုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဖားကတ်မြို့နယ်အခြေအနေပေါ့ဗျာအဲ့တော့လက်ရှိဒီဖားကတ်မြို့နယ်မှာတော့ကြောက်စင်းကြီးတူးနေလို့သိရတယ်အဲ့တော့ဒီကြောက်စင်းတူးဖို့နံပါတ်1 73ဒီမရှိရင်ကြောက်စင်းတူးလို့မရအောင်ရန်နေရာကြီးလက်ပတ်လို့မရအောင်နံပါတ်2ကြောက်စင်းတူးဖို့အတွက်ရန်မရှိရင်ကြောက်စင်းတူးလို့မရအောင်အဓိကအရေးကြီးတာခင်ဗျာဒီဖားကတ်မြို့နယ်မှာရှိတဲ့ကြောက်စင်းလုံးကွက်ကြီးလဲပတ်ဖို့ဆိုရင်နှစ်ခုပဲနံပါတ်1ဒီဖားကတ်မြို့ဧရိယာတဲကို73စီတွေမဝင်ရောက်ဖို့နံပါတ်2ဖားကတ်မြို့ဧရိယာတဲကိုရန်တွေမဝင်ရောက်ဖို့တားဆီးနိုင်မှာပဲဒါကျွန်တော်တို့အလုပ်ဖြစ်မှာအဲ့တော့ဒီ73စီတွေဖြတ်တဲ့နေရာတွေကလည်းကျွန်တော်တို့ဒီနိုင်ငံတော်ရဲ့အချုပ်ချာအာဏာအောက်ကနေပဲဖြတ်ရတာပဲအဲ့တော့ဘလို့မျိုးတွေဖြတ်ပြီးတော့ဒီဖားကတ်မြို့ဧရိယာတွေရောက်သွားလဲကျွန်တော်တို့စဉ်းစားလို့မရအောင်အဲ့တော့ကျွန်တော်တို့ကဖားကတ်မြို့ကိုကျွန်တော်ဖားကတ်မြို့နဲ့ကျွန်တော်တန်ဖိုးထားတယ်။ဘာကြောင့်လဲအဲ့ဒီမှာကျွန်တော်တိုင်းပြည်တည်ဆောင်ရေးနဲ့ပတ်သက်ပြီးတော့တကယ်ကိုနိုင်ငံတော်ရဲ့ဘဏ္ဍာဝင်အမြောက်အများတွေထွက်ရှိတဲ့ကြောက်စိမ့်နှုံးတွေရှိတယ်။ကြောက်စိမ့်တိုက်တွေရှိတယ်။ဒါလေးကျွန်တော်ဆုံးရှုံးလို့မရအောင်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာလက်ရှိတိုင်းပြည်ပြန်လည်ထူထောင်ရေးနဲ့ပတ်သက်ပြီးတော့လုံးဝမဲ့လုပ်တွေအများကြီးရှိသေးတယ်။အများကြီးရှိသေးတယ်။ဒါကြောင့်ကျွန်တော်တို့
ဒီ KI ကလည်းလက်ရှိအခင်းချက်မှာသူတို့ဖားကန်မြို့ area ကိုဖားကန်မြို့ကိုသူတို့အလုံးစုံထိန်းချုပ်နိုင်ရင်တော့သူတစားတစားနဲ့တစားတစားရှေ့ကိုတူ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 လာပတ်လေတူလာတာပတ်လေတူလာဟိုဖားကန်မြို့ကကျွန်တော်ကွန်းကွန်းလေးပဲကျွန်တော်တယ်မြို့ပေါ်ကွန်းကွန်းလေးပဲကျွန်တော်တယ်နောက်ဆုံးအဲ့ချိန်လေးရောက်လာအဲ့တော့ဒီကျွန်တော်တို့စဉ်းစားလို့မြင်ရတာကလက်ရှိကျွန်တော်သိရတော့ဖားကန်မြို့ area မှာကြောက်စင်းကြီးတူးနေတယ်ကြောက်စင်းတူးဖို့ရန်နေဘလို့ဝင်လဲဒါတွေဘလို့ပိတ်ဖို့လိုလဲ73စီးတွေဘလို့တားစီမလဲဒီနှစ်ခုမရရင်ဘာမှလုပ်လို့မရအောင်ဘာမှလုပ်မရအောင်ဘာမှကိုလုပ်မရအောင်ဒီနှစ်ခုမရရင်အဲ့တော့ဗျာခင်ဗျာဖားကန်မြို့မှာလူကြီးဘယ်လောက်ရှိမှာလဲဗျာထားပါဆိုလူကြီး2သိန်းရှိရထားလိုက်ဒီ2သိန်းကတရက်တည်းကိုတုံးနိုင်တဲ့သူရ73စီးကာလဘယ်လောက်မှမရှိဘူးဘယ်လောက်မှမရှိဘူးအဲ့တော့ဒီမှာရှိတဲ့လူကြီးနှစ်သိန်းလောက်နဲ့ကိုနှစ်သိန်းလောက်ကလက်ရှိခင်ဗျဂါလောင်ကသိန်းနဲ့ရှိသူတို့မသုံးနိုင်ဘာကြောင့်လဲဆိုတော့သုံးတဲ့အနေထားကခင်ဗျအဲ့မှာလောက်ွက်ဒီမှာသွားသုံးနေတာဒါကြောင့်ကျွန်တော်တို့ဒီအချိန်တွေလည်းကျွန်တော်ပိတ်ပင်တားဆီးနိုင်ဖို့လိုတယ်ဗျလိုတယ်အဲ့တော့ဖြစ်စဉ်ကိုတင်ပြပါမယ်ဒီနေ့မနက်ပိုင်းမှာ KI Media တွေနဲ့အန်ယူဂျီအုပ်စုမီဒီယာတွေပွဲခံနေတယ်အဲ့ဒါဘာလဲဆိုတော့ကချင်ပြည်နယ်ဖားကတ်မြို့နယ်လက်ကီမန်ဟိုတယ်တိုက်ပွဲမှာကျွန်တော်တို့တိုက်ပွဲတွေဖြစ်တယ်အဲ့ဒီတိုက်ပွဲကတလားတိတိကြတယ်နောက်ဆုံးသူတို့ထုတ်ပြန်လာကဒါသူတို့တိမ့်ပိုက်နိုင်သွားပြီအလုံးစုံထိချုပ်နိုင်သွားပြီဆိုပြီးတော့သူတို့ထုတ်ပြန်လာခဲ့တယ်အဲ့ဒီနောက်ပိုင်းအော်တိုဘလာ10နေဒီကနေ့မနက်ပိုင်းကအဲ့ဒီစစ်ကြောင်းမှာပါတယ်တနည်းအားဖြင့်ဒီစစ်ကြောင်းကိုကုတ်ခဲ့တဲ့ဒါသူတို့ရဲ့ထုတ်ပြန်ချက်ပေါ့ဗျာဗိုလ်ချုပ်ဆောင်မင်းတို့ကတူဖြစ်သူဒုတိယပုံမူကြီးတပ်ပိုင်ထုံးကိုသူတို့ဖမ်းဆီးနိုင်ခဲ့တယ်သူတို့ထုတ်ပြန်လာတယ်ထုတ်ပြန်လာပြီးတော့သူကိုဖမ်းဆီးရမယ့်နေရာကဥရုချောင်းအနီးမှာဖမ်းဆီးရမယ့်လို့သူတို့ဖော်ပြထားတယ်အဲ့တော့ဒါသူတို့ရဲ့ဖော်ပြချက်ကျွန်တော်တို့မှာသူတို့ရဲ့ဒီတိုက်ပွဲကြောင့်ဒုတိယဗိုလ်မှူးကြီးတပ်ပိုင်ထုံးကိုသူတို့ဖမ်းဆီးရမိတယ်ဆိုရင်သူရဲ့ဒုတိယဗိုလ်မှူးကြီးတပ်ပိုင်ထုံးရဲ့မျက်နှာမှာခင်ဗျဒဏ်ရာဖြစ်စရာအကြောင်းမရှိဘူးသူတို့ရဲ့ထုတ်ပြန်တာလေပုံဒီမှာဆိုရင်သူတို့အရှင်ဖမ်းဆီးရမိတယ်အရှင်ဖမ်းဆီးရမိပြီရဲဆက်ဆက်ထိုးချိန်ပြီးမှတပ်ဖြတ်ခဲ့တာဘာကြောင့်လဲသူရဲ့ခန္ဓာကိုယ်မှာကျွန်တော်ကြိုးချီထားတဲ့ကြိုးတွေ့ရတယ်ပြီးတော့ရင်ဒီတပ်မတော်အရာရှိရဲ့မျက်နှာမှာထိုးချိန်ထားလို့ဒီမျက်ဒီမျက်လုံးတွေကတွေးတွေကြလာနားတွေကတွေးတွေကြနှာခေါင်းတွေကတွေးတွေကြလာမျက်နှာတခုလုံးဖူရောင်ဖူရောင်ရဲရဲဆက်ဆက်ထိုးချိတ်ပြီးတော့မှသူတို့ပြတ်တပ်လိုက်တာဒါကြောင့်ကျွန်တော်တို့ကဒီစစ်သွေးကြွတွေကိုကျွန်တော်တို့မြစ်တာထားလို့မရအောင်ဒီစစ်သွေးကြွတွေမှာစစ်သုံးမှန်းဆိုတာဘာမှမရှိဘူးဘာမှမရှိဘူးလက်ရှိကျွန်တော်တို့သူတို့ပြောတယ်လားအသေးဖန်းစီရမိခဲ့တယ်ထားပါဆိုအသေးဖန်းစီရမိခဲ့ဆိုခင်ဗျဒဏ်ရာပဲမြင်ရပါလိမ့်မယ်ဒဏ်ရာကျွန်တော်ဥမာဘယ်ထိပါလဲတဏှာထိတာအခုအလုံးမပုံသေးချာကြည့်ပါသူရဲ့အဒီမှာကျွန်တော်ကျိုးပါတယ်ကျိုးနဲ့တုတ်တာကျိုးတုတ်လာပြီးတော့သူရဲရဲဆက်ဆက်တက်ဖြတ်တာမျက်နှာတွေမှာဖူရောင်နေတာကျွန်တော်တို့ကတက်မော်သားတွေရဲ့အသက်တွေအားလုံးကျွန်တော်တန်ဖိုးထားတယ်ကျွန်တော်တို့ရဲ့ဆွေမျိုးသားကြောင့်ကျွန်တော်တို့ရဲ့ညီဆွေညီကိုလို့ကျွန်တော်တန်ဖိုးထားတယ်ကျွန်တော်အိတ်စိတ်နဲ့ပြောတာတန်ဖိုးထားတယ်အဲ့တော့အကြမ်းဖက်သမားတွေရဲရဲဆက်ဆက်ပဲကျွန်တော်တို့သူတို့မှစစ်သုံးမဲ့ဥတွေဘာမှမရှိဘူးရဲရဲဆက်ဆက်ကျွန်တော်အရှင်ဖန်ဆီးရပြီးတော့တတ်ပလိုက်တယ်တတ်ပလိုက်တယ်အဲ့တော့သူတို့ကဗျာဘောကျိုးဆောင်မင်းတို့သူဖြစ်တော့တတ်တယ်ပေါ့ဗျာသူတို့အဲ့လောက်အောင်ပွဲခံတာတော်တော်လေးကိုခင်ဗျအောင်ပွဲခံတာသူတို့ရဲ့ဒီစစ်သွေးကြွားတွေရဲ့ Facebook account တွေမှာသူပွဲခံနေရတယ်ငါတို့လုံနိုင်သွားပြီဆိုပြီးတော့အဲ့လိုပွဲခံနေတယ်အဲ့တော့ခင်ဗျားတို့အားလုံးကတော့ခင်ဗျာဘုံလုံးတစ်လက်ငပြန်တစ်လက်ပါပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ရှိပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ဒီကျွန်တော်ရဲ့ channel လေးကို subscribe ပြပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ